22 ရက်6လ2021အခုကျမတို့အထူးပြီးဒီမှာဒုတိယဆင့်ဘုံပိုင်းနဲ့ပတ်သက်ပြီးတော့အခုကျမတို့ပြီးခဲ့တဲ့အပိုင်းတွေကသုံးဆက်တဘုံဒီနေဘုံနေအကွာဝေးတွေပြီးသွားပြီပေါ့နော်ဒါဆိုရင်ကျမတို့ဒီနေ့ဆက်ရမှာကပဋိသန္ဓိစတုတ်ကနော်ပဋိသန္ဓိကဘာဖြစ်ဘုံနေပြက်ဘုံနေကနောက်ပိုင်းမှာသူကပါမယ်အပိုင်းနေ အဲ့တော့ပဋိသန္ဓိစတုတ်ကဆိုတော့ဘူမိစတုတ်ကနေသူကတွဲပြီးတော့ကြည့်ရမယ်ပါဘူမိစတုတ်ကနေနဲ့ကျမတို့32တဘုံကို၄ဘိုင်းပိုင်းလိုက်တဲ့အချိန်မှာကျမတို့က ဒုဂရီနဲ့သူဂရီကိုခွဲတဲ့အစာပြောခဲ့ပြီးပြီဒုဂရီကိုတီးချယူလိုက်တော့ဒုဂရီသည်ဘူမိစတုတ်ကအရာယူလိုက်တော့နာမည်အနေနဲ့ယူရင်အပယ်က၄ဘုံဆိုတာထွက်ခဲ့ပြီးဒါကဒုဂရီသူဂရီက၃ဘိုင်းပိုင်းရတော့မယ်၄ခုဖြစ်တဲ့ကြောင့်သူဂရီကို၃ဘိုင်းပိုင်းနဲ့အခါအပယ်၄ဘုံဆိုတာကာမစက်တေတေပါနေတာဖြစ်တဲ့အတွက်သူဂရီကိုယူလိုက်တဲ့အခါစဉ်းစားပြီးတော့ရေးနေကိုပြောတာပါကာမသူဂရီက ခုနှစ်ဘုံရေးတဲ့အခါမှာစာမေးပွဲပုံစံရောကိုရေးတာကြအောင်ကကျမတို့ညီများချင်းဆိုညီများချင်းညီရမယ်ဂဏန်းဆိုရင်ဂဏန်းဒီခုဂဏန်းခုဂဏန်းညီရမယ်ဆယ်ဆယ်ဂဏန်းညီရမယ်နောက်ဆုံးဒီအစာဂဏန်းနဲ့အစာနဲ့လည်းမတွဲအောင် dash လေး ခန်းနာအစအကုန်ညီရမယ်ပြီးရင်ကာမတုဂရီခုနှစ်ဘုံဒါဆိုရင်စတုတ်ကမှနှစ်ခုပြီးသွားပြီဒီလိဒီကိုတိထားတာကာမစက်တိပြီးသွားပြီဆိုရင်ဗျမဘုံ20ပဲကျန်တော့ ဗျာမဘုံ20ကိုနှစ်ပိုင်းထပ်ပိုင်းရတော့မယ်ဆိုတော့ကျမတို့ကရူပ16ဘုံရူပ16ဘုံပြီးလာမှာအရူပ4ဘုံဒါကဘူမိစတုတ်ကအရာ32ဘုံကို၄မျိုးပိုင်းလိုက်တဲ့အခါမှာထွက်လာတာဖြစ်တယ်ဒါတို့သိရင်ကျမတို့ကဒီယာမာမကျမတို့ဘုံနေမှာအပယ်၄ဘုံကဘာတွေလဲကိုယ့်ကိုသိရတော့မယ် ကာမတုဂရီခုနှစ်ဘုံကဘာတွေလဲရူပ16ဘုံကဘာတွေလဲအရူပ၄ဘုံကဘာလဲဆိုတော့ဓမ္မမိတ်ဆွေတို့တဘုံချင်းလဲသိရမယ်အုတ်စုလိုက်လဲသိနေခဲ့ရမယ်မှတ်မိရဲ့နော်ကဲဒါဆိုရင်အဲ့ဒါပြီးသွားတဲ့အခါမှာကျမတို့လာမာကပဋိသန္ဓိစတုတ်ကလို့ကျမတို့ကစပဋိသန္ဓိစတုတ်ကလို့ဆိုတဲ့အတွက်ဒီနေ့ဆရာမတော်ဝင်လာလဲဒါဓမ္မမိတ်ဆွေတို့သေချာနှွေးပေးနေတယ်နော်ပဋိသန္ဓိလို့ဒါစာမေးပွဲစာအ
န္ဒီစတုကလို့ကျွန်တော်တို့ကယူလိုက်ပဋိသန္ဓေစတုကအရာယူရင်လေဘူမိစတုကအတိုင်းသွားတဲ့အတွက်အပယ်လေးဘုံဒီဘုံဌာနအပယ်လေးဘုံမှာနေထိုင်ကြတာတတ္တဝါတွေကအပယ်လေးဘုံသားအပယ်လေးဘုံသားတို့သည်ဘာနဲ့ပဋိသန္ဓေနေတယ်လေဒါကိုစပြောမယ်ဒါဆိုကျွန်တော်တို့ကငဏစာအနေနဲ့ပဲပြောမယ်နောက်ပြီးအဓိပ္ပာယ်ရှင်းမယ်ဒါဆိုရင်အပယ်လေးဘုံသားတို့ရဲ့ပဋိသန္ဓေဆိုတာပဋိသန္ဓေဆိုတာဆက်ဆက်ချင်းပဋိဆိုတာတဖန်သန္ဓေဆိုတာဆက်ဆက်တယ်တဖန်ဆက်ဆက်တယ်ဆိုတာဘာကိုဆက်ဆက်တာလဲဘဝတစ်ခုတတ္တဝါတစ်ယောက်သေဆုံးသွားမယ်ပကိမ်းပိုင်းမှာတင်ခဲ့တယ်ဟဲ့လားဘဝတစ်ခုမှာနောက်ဆုံးဟဲ့လားတတ္တဝါတို့ရဲ့ရှိတဲ့စိတ်တွေဆောင်ရွက်သွားတဲ့ကိစ္စဆိုရင်ကံရှိန်ကုန်သွားတဲ့အခါမှာရထားသောဘဝကရှော့ကြပျက်စီးသေးဆုံးသွားတယ်ရှော့ကြပျက်စီးတာကိုအရက်စကားနဲ့ပြောရင်သေဆုံးတယ်လို့သုံးတယ်ဒါဆိုရင်တတ္တဝါတို့ရဲ့ဘဝရဲ့နောက်ဆုံးဟဲ့လားစိတ်ကိုပြောပါဆိုရင်သုတိစိတ်သုတိစိတ်ဆိုရင်ဒါကံကုန်သွားလို့ပြတ်သွားပြီဒါပေမဲ့ကံကုန်သွားတော့လေနောင်ဘဝကိုဖြစ်စေတတ်တဲ့အကြောင်းတွေရှိနေအောင်မယ်ဆိုရင်အဲ့ဒီတတ္တဝါတို့ဒီဘက်ဘဝမှာဖြစ်စေတဲ့ကံကသူကိစ္စဆောင်ရပြီးသွားရင်နောင်ဖြစ်စေတဲ့ကံတရားပေါ်မူတည်ပြီးတော့ဘဝအစ်စလားမစလားဒါကြောင့်ဘဝဟောင်းပြတ်သွားတော့လေ
Tatawaru, Nambawa Dimma, Turubugere, Cantabagabe, Britande go pisseme, Bawari go pisseme, Cantabagabe, Tapan, Pian Biro, Sessatago, Paddy, Pandi, Lutomi. Hala, Tajan, Paddy, Pandisa, Sessat, Paddisa, Tapan, Pandisa, Sessato, Bawama, Tatawaru, Patamazo, Pito, Say the Paddy Dandi, say, Deniadi. Pedi Tandi Kesa Tado say the Pedi Dandi say Pedi Dandi Kesa Dede Sura Dmame Suru Pake Mayani Jama Quince Biora. A good tenere Dmame Suri Gumasa de Suino, Tidaboro Matibi me, Dmame Suru Tigayame, Bawama, Tatawadu, Candiajan Pide say the Tomu Veshime, Canyon Pide say the Bawaye, Candiava Mutibiro, Bawari ma, Tapan, Sasabiro Pidal, Pedi Dandi. Any can she the way? Yatare Boyu, D down, Sao Shao Dao, Bowin, Gangong Doye, Masao Shao Name, Yatare Boa, Shoja, Yesi Dago, Sudi Lubiore Niyama, Padi Dandesa, Bowin, we did it. Padi Dande Bima, Bowin Lara, Padi Dandesa, Bane, Niles, Bigere Boye, Sudine, Dada, Bigere Boa, Sudisa, Yatare Boama, Adi Tetawa, Dre, Jo Deo. Nandiario, Yoshi de Tatawa Sole, Yosu Dilu Domabo, Nandivati de Tatawa, Aruba Yamasole, Nan Sudilu Domabo, Tamamis Rojamarulu, Yogon and Yoshi de Tatawa, Yogon and Yo, Chong Song Wara, Utti Song Wara, Sudilu Domamadonga, Yojive, Chong Songso, Nandive, Chong Songso, Yoyon and Yove, Chong Songso, Arilo, Chong Song Yingu. สุติเดเตเรโลตองละไม่ตองละไอ้นี่โลตองเนี่ยคามาดีโลสุติปี้บวชน้องตะพันธ์ไม่ชี่ดอเดไม่ชี่ดอเดปกโกก็รอพญาเนี่ยยะหันดาเวชี่ดอเดไอ้นี่โลตรุเยล่ะสุติผิดดาก็รอน้องตะพันธ์เปลี่ยนละเสียไม่ชี่ดอเดด้วยปรินิพพานสันเดโลตองเนาะกูจมารุตะมาเมษวยรุยะหันดาไม่ผิดเตดะเหมยะหันดาไม่ผิดเตดะเหมยะปุรุษินนี่เวผิดๆ ตอดะบันเมဖြစ်ဖြစ်တကရာကံအနာကံမဖြစ်ဖြစ်สุฎีဆိုတာပြီးသွားရင်နောင်ဘဝဆိုတာရှိစေတယ်အကျိုးပေးဦးမယ်ကံနေရှိနေတယ်ဖခင်ယဟန္နာကြတော့အာဟုတုကံမန္တမြကိုအရဟတမညံဆိုတဲ့အရဟတမကုတုကအပိအာဟုတုအကုန်လုံးကိုပယ်ဖြတ်လိုက်တဲ့အတွက်အာဟုတုတပြားတခုမှမရှိတော့တဘာမှကိုမကြံတော့အာကုတုကလည်းနောက်လို့เสียလုံးဝ မရှိတော့တဲ့အတွက်ကြောင့်ဖခင်ယဟန္နာကြတော့အာဟုတုကိုကုသိုလ်နဲ့အမြင့်ပြတ်ပယ်ပြီးဖြစ်တဲ့အတွက်နောင်တဖန်ပရိနိဗ္ဗာန်မဆံမချင်းလုံနေသည်မြကိုယ်နဲ့လောက်တာပဲဖြစ်ဖြစ်နှုတ်နဲ့ဟောနေတာတရားဟောနေတာပဲဖြစ်ဖြစ်စိတ်နဲ့တွေးကြံနေတာပဲဖြစ်ဖြစ်ကာယအမှုဝစီအမှုမနောအမှုတွေအားလုံးဆိုလိုတာကာယကံဝစီကံမနောကံမှန်သည်မြသည်ကုသိုလ်လို့လည်းခေါ်လို့မင်းကအာဟုတုလည်းမရှိတော့တဲ့
kariya lo ma dong la kariya lo dong ne dwe kan so le kudo kan agudo kan phit de la ma phit do yin kudo agudo sa a chang ma shi yin a chou wi ba go phit om la ma phit do yin pyu de kariya ri ne kan goun twa bi so a yin nong a pyu ka de kan ni goun twa lo su ti phit bi naw ba wa de so ra ma shi do jama ro dama mai swe do lo yahanda a sin go ma yauk de de tatwa a ri ya ri ba a pa a long di su ti bi yin kan ni ga shi ni de da phit de atwe pyu ka de ku do kan ni le jama ro ma a mya ji ku do a ku do ri yo a mya ji a ri the ga a chou pe me kan da kan kan di Padi tandeu, pissim lama pissula, Bawama pissi, a little canjao Bawama pillare, Padi dandi di, Bawaha, a piama, Bawa digu, Padi, depa, dandi, sasa lade, a little depa, sasa lade, sago, Padi dandi, sailu, or madomla, the bobaudin, or taza, Padi dandi, lo, don't like the niama, Padi sora, depa.Bandi sora, sasade, daso yin, tomorrow, tomami suru, reyo, a belly bo, martinle nede, dureyo, tomorrow, lureyo, nadeyo, piamadeyo, yahanda, mapite the ue, now the pan sasada, shim lam shula, shita, oma pide dreza,
အပယ်လေးဘုံသားရှိတယ်လို့အပယ်လေးဘုံသားတို့ရဲ့ဘဝအစဖြစ်တဲ့စိတ်ကောမရှိဘူးလားဒါဆိုရင်အပယ်လေးဘုံသားတို့ရဲ့ဘဝအစဖြစ်တဲ့စိတ်ကိုအပယ်ပဋိသင်္ဍေလို့ကျွန်မတို့ကနာမည်ပြောတော့မယ်ဟုတ်လားဒါဆိုရင်အပယ်လေးဘုံသားလို့ရှိတဲ့အတွက်ဒီမှာကြတော့အပယ်ပဋိသင်္ဍေလို့ကျွန်မတို့ယူမယ်ပေါ့အပယ်ပဋိသင်္ဍေသည်ဘာလဲလို့ကြည့်လိုက်တော့အပယ်လေးဘုံသားဆိုတာယုတ်ကောနံရောမရှိဘူးလားရှိတဲ့အခါမှာအခုပဋိသင်္ဍေကိစ္စကိုဆောင်ရွက်မယ်ပဋိသင်္ဍေစိတ်ကိုကြည့်လိုက်တော့ကျွန်မတို့အပယ်လေးဘုံသားတို့ရဲ့ပဋိသင်္ဍေစိတ်သည်အာကုတလဝိဘေဥပိ္ပခာတန္တိရဏစိတ်တပါးဆိုတာကိုကသိထားတဲ့အတွဲအပယ်လေးပုံသားတို့ရဲ့ပဋိသင်္ဍေသည်ဘယ်နှပါလဲတပါးပဲဒါဆိုရင်ဓမ္မမိတ်ဆွေတို့ဒီနေ့မှအပြီးဒီမှာတက်တဲ့သူတွေစိတ်ပိုင်းမှာကျွန်တော်တို့သင်ခဲ့တာလေးနည်းနည်းပြောမယ်စိတ်ပိုင်းမှာအာကုတို့ရဲ့အကျိုးစိတ်ကိုအာကုတလဝိဘေစိတ်လို့မသုံးလားအာကုတလဝိဘက်ဆိုတဲ့အတွက်ကြောင့်အကြောင်းစိတ်လားအကျိုးစိတ်လားအာကုတလဝိဘက်စိတ်ဆိုတဲ့ကအကြောင်းစိတ်လားအကျိုးစိတ်လားဒါနဲ့အကြောင်းစိတ်ဆိုတဲ့အတန်ထွက်လာတာလေအကြောင်းစိတ်လားအကျိုးစိတ်လားဒါဆိုရင်အာကုတလဝိဘက်ဆိုဘသူ့ရဲ့အကျိုးလဲဒါဆိုရင်အာကုတုစိတ်ကဘယ်နှပါ12ပါအာကုတုရဲ့အကျိုးစိတ်ကခွန်နပါတာသိရမယ်ဟုတ်ပြီနော်အာကုသူဟာပြုပြေဆိုရင်12ပါနော်လောဘအာကုသူက10ပါဒေါသအာကုသူက2ပါမောဟအာကုသူက2ပါပေါင်းလိုက်ရင်အာကုသူစိတ်12ပါအာကုသူစိတ်ဆိုတာမကောင်းတဲ့စိတ်အပြည့်ရှိတဲ့စိတ်မကောင်းသောအကျိုးကိုပေးတတ်သောစိတ်ဒါဆိုရင်အဲ့ဒီအာကုတ္တစိတ်ကမကောင်းသောအကျိုးကိုပေးရင်ဘာအကျိုးပေးလဲဆိုရင်အာကုတ္တလဝိဘက်ဆိုတဲ့အကျိုးကိုပေးတယ်အာကုတ္တလဝိဘက်စိတ်ကရှိတာဘယ်နှပါ5ခုနှစ်ပါအာကုတ္တလဝိဘက်စိတ်ဒီဘာတွေလဲလို့ကြည့်အာကုတ္တလဝိဘက်ဥပိ္ခာသဟာကိုစက္ခုဝိညာဉ်စိတ်တပါဟုတ်လားစက္ခုဝိညာဉ်ဆိုတာမြင်သည့်စိတ်အာကုတ္တရဲ့အကျိုးမြင်သိစိတ်အာကုတ္တလဝိဘေမြင်သိစိတ်ကတပါအာကုတ္တမြင်နေဆိုတဲ့ကမြင်နေဆိုတာဒီမှာတို့ရူပယုံကိုမြင်တာရူပယုံမှာအစင်းအမျိုးမျိုးမှာအဋ္ဌဆိုတဲ့ကြည်ကောင်းတဲ့အစင်းရူပယုံရောမရှိဘူးလားမိဇ္ဇတဆိုတဲ့အလေအလတ်လည်းရှိမယ်မမြင်အပ်တဲ့မကြည့်ကျင်တဲ့အနိဋ္ဌအစင်းရောမရှိဘူးလားဒါဆိုရင်တတ္တဝါတွေအစင်းအမျိုးမျိုးတဲမှာအနိဋ္ဌရူပယုံတွေကိုမြင်ရတဲ့အခါမှာအာကုတ္တလဝိဘက်စက္ခုဝိညာဉ်ဒါဆိုရင်အာကုတ္တလဝိဘက်စိတ်ခုနှစ်ပါးဆိုတာဂဏန်းကြည့်ရမှာမဟုတ်ဘူးအာကုတ္တရဲ့အကျိုးမြင်သိစိတ်ကိုကြည့်ရဒါကြောင့်ကျမတို့အာကုတ္တရဲ့အကျိုးအာကုတ္တလဝိဘက်ခုနှစ်ဆိုတာကြည့်ရင်အာကုတ္တလဝိဘက်စက္ခုဝိညာဉ်ဆိုရင်မကောင်းတဲ့အကျိုးစိတ်ထဲမှာပါနေတဲ့မြင်သိစိတ်ဒါဆိုရင်သူကအနိဋ္ဌယုံမြင်တဲ့အခါမှာဖြစ်လာဟုတ်ပြီနော်ဒါကြောင့်မကအကုတ္တလဝိဘက်အကုတ္တဆိုတာမကောင်းတဲ့အကျိုးကိုပေးတတ်တဲ့အတွက်မြင်ကြတဲ့နေရာမှာအနိဋ္ဌယုံမြင်ရခြင်းသည်ဘုသူ့ရဲ့အကျိုးဒါကိုဝိထိတည်သင်ခဲ့ပြီဆိုတော့ကျမတို့ဝိသုဒ္ဓိမဲ့ဆိုတာ sorry အထုပိဓမ္မာဆိုတာဂွင်းဆက်သင်နေတာဆိုတော့ဝိထိပိုင်းမှာဝိပါကနေရာမှာတုန်းကသင်ခဲ့တယ်ဟုတ်လားအနိဋ္ဌယုံဖြစ်အံ့အာကုတ္တလဝိဘက်သခုဝိညာဉ်သောတဝိညာဉ်ဃာဏဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်ဟုတ်ရဲ့လားပြီးရင်တံပရိဆိုင်တန္တိရဏခုနှစ်ပါးဖြစ်တယ်ဆိုတဲ့အတွက်ကြောင့်အာကုတ္တရဲ့အကျိုးမြင်သိစိတ်ဒီအနိဋ္ဌယုံကိုမြင်နေဆိုတော့အနိဋ္ဌရူပယုံကိုမြင်မယ်ပေါ့အနိဋ္ဌအတန်တွေကိုကြားရရင်အာကုတ္တလဝိဘက်သောတာဝိညာဉ်အနိဋ္ဌခန္ဓာယုံတွေကိုနမ်းရှူပြီးတော့အနန္တိစိတ်ဖြစ်ရင်အာကုတ္တလဝိဘေကာဏဝိညာဉ်အနိဋ္ဌရတ္တယုံတွေကိုညံပြင်းနေတဲ့ပုတ်တော့ဟလာပုတ်တိုးနေတာတွေခါတူးနေတာတွေစားကျင်တာမဟုတ်ဘဲနဲ့ပော့ရွှတ်နေတာတွေစားနေရရေအနိဋ္ဌရတ္တယုံတွေစားရရင်အာကုတ္တလဝိဘေဇေဝဝေခန္ဓာကိုယ်မှာနာကျင်ခိုက်ခဲပြီးတော့ဖြစ်နေရေအာကုတ္တလဝိဘေဒုက္ခသဟာကိုကာယဝိညာဉ်ပြီးရင်
see rupayo atan gatadayo ganayo radayo putabayo di anetha pinsa yong ko lek khan yin agudala vibe tambare tambare sai so ra pinsa yong ko lek khan ne so wi thi rong a tin bi bi pakain nong a le tin ga bi bi agudo ye acho rupa tatta gana ratta putabba ayong de ko lek khan ne ba lo lek khan na le song san bo mho bu la da so yi song san na ga Agudala vibe upika taha go tantirana se. Ero pakein nong a tingere tantirana se di nga keisa dede upika tantirana di nga keisa dede bari lelu bjoin pedi tante keisa bwin keisa sudi keisa tantirana keisa dadayon keisa hoge la aku di ma ye thara that agudo ye ajo tandi rena lo ye tha la agudala vibet the ma pa re tandi rena ga uti le ho ye la uti so ro agudo ye ajo tandi rena kaisa tat de sait di tandi rena di nga kaisa tat de niya ma padi tandi bawin suti le shi de ho bi no padi tandi kaisa shi me bawin kaisa shi me suti kaisa shi me pi yi Dinayama, Diveka, Tandi Rena, Lekan Tarago, Song Zane, Tandi Rena, Gaysa, Shime, Zokan Zabidao, Teman Kanzare, Anima, Tandi Renane, Dadayo Soda, Bodi Joe. Hoela, but it than a Bowen Sudisra, but it than a Jonas, Sassan Nero, Dinayama, Tatawari, Pipongin, Madurora Mia. ตาตะยုတ်တွေထောက်ပြီးတော့ပြောတာအခုမှအတိတ်တက်တက်ဓမ္မမိတ်ဆွေများတော့တီးခံပြီးနားထောင်มาတော့ဟုတ်ပြီเนาะသင်ပြီးသားသူတွေကိုပြန်ပြီးတော့ခွင်းဆက်ဓမ္မပြောခြင်းနဲ့အတွေ့အာဂုတလဝိဘက်စိတ်ခုနှစ်ပါးတည်းကအာဂုတလဝိဘက်ဥပိ္ခာတန်တီရဏတိဘယ်သူတို့ရဲ့ပတိတန်တီဘဝင်စုတိကိစ္စတတ်တလဲဆိုရင်ကျမတို့ ਨੇ မဆိုင်တော့ကျမတို့ ਨੇ မဆိုင်တော့ဘူး လူတွေနဲ့မဆိုင်ဘူးနတ်တွေနဲ့မဆိုင်ဘူးဗြဟ္မာတွေနဲ့လည်းလုံးဝမဆိုင်ဘူးဘယ်ပုံသားနဲ့ဆိုင်လဲဆိုအပယ်လေးပုံသားတို့ရဲ့ပဋိသင်္ဍေလို့ပြောလိုက်တဲ့အခါမှာအပယ်လေးပုံသားတို့ရဲ့ပဋိသင်္ဍေဒီအာဂုတလဝိဘက်စိတ်ခုနှစ်ပါးတည်းကဥပိ္ခာတန်တီရဏစိတ်တစ်ပါးသည်သူတို့ရဲ့ပဋိသင်္ဍေဆိုရင်သူတို့ရဲ့ဘဝင်ကရောသူတို့ရရှိထားတဲ့ဘဝကြီးကိုတည်ထောင်စောင့်ရှောက်မဲ
dandi renadi, yoyo mahobu, dima pitaga, pretty dandi bowen sudisa, can down pita, hobula, tazui, pay can down leso, a pele bong dadi, aguduri, pugere, a dre, tudo, a pele bong, bongan in a joint, let rubure ganga, a pele bong, polite. Polite the low, rubure, agudu gabe, agudu gangabe, a pele bong, dapide, neyebawa.ตระเสนบวชปิฏฐะตุรเกบวชมาบวชดีกูกูรู้บวชกะเวสุบาสุจมารุอกุโตรีตะบงนี้ลุกแค่บุเมโซเมธรรมโมยีตะบงนี้ไม่ลุบบาวกุโตรีตะบงนี้ลุกแค่พี่รอเตกันนี้เฉยมาอกุโตอายุตะคุกุเนอกุโตภิเสยอายุตะคุกุเนอกุโตรีผิดพี่รอโลภะโดละกองโทสะโดละกองโมหะโดละกองผิดล้วยเตไล่เมโซยิงจมารุดีบวชมากุโตรีบลาลุกทาทาเตกันนี้เฉยมาอกุโตกันตบาบาจ้องเลยจมารุตรุยอเปลีบงกูไม่จะตั้วล่ะไอ้กันก็เวอเปลีบงตาบวชมาปฏิตันติสุตะพันเสร็จๆลุบวชก็เตีบิ่ดเลยอเปลีบงกูตะพันเสร็จๆหลัวไม่เอาล่ะนะบวชมานะซี้เสินนี่เนี่ยเปียวหนีบิกุโตมันตะเหมลงอ่ะไม่หนีเกะไม่ปิ่มีอูดาใบแม้กันกုံน้อมเลยสวยนะบวชยောက်เสร็จแกนกုံน้อมเลยสวยနဝင်တန်းစားရင်ညွှန်းနှွှဲလာပြီ။ chainId တွေလက်ချားတွေကနေချွေးတွေယိုစီးကြလာပြီ။နတ်ပြည်ဌာနမှာပျော်မွေခြင်းမရှိတော့ဘူးဆိုတော့ပေတော့မဲ့နတ်ဘဝကနေသုတိစိတ်ကြတော့မဲ့ပုဗ္ဗနမိတ်တွေကြိုတင်ပြီးထင်လာတဲ့အခါအဲ့ဒီနတ်တွေကစင်ကျင်ကြည့်လိုက်ပြီ။ကြည့်လိုက်တဲ့အခါသူတို့ဘာဖြစ်တော့ပေတော့မဲ့ဆိုတာသိတဲ့အချိန်မှာသူတို့ဘာကံရှိလဲလို့ကြည့်လိုက်တော့သူကနတ်စည်းစိမ်နေခံစားနေတယ်ကုသလဝိဘက်တွေပဲခံစားနေတယ်ကုသိုလ်ထက်မလို့ရင်အဲ့ဒီအချိန်ကြာမှာငါတို့ကုသိုလ်မလို့ရင်ကုသိုလ်မရှိတော့ရင်လူဘဝရောပြန်လာလို့
ပြန်မှာလက်တက်လို့မရဘူးဆိုတော့မှကြောက်လန့်လိုက်တဲ့အခါမှာငါတို့တည်ရင်ကုသိုလ်လောကမရှိဘယ်ရောက်လဲဆိုတော့အပေပဲကြံတော့တယ်ဆိုအဲ့ဒီကြမှာကြောက်လိုက်တဲ့အခါမှာဒေါသစိတ်နဲ့တိုင်းငနေပဲကြသွားတယ်အဲ့ဒီအချိန်လေးမှာကပ်ဖြစ်လိုက်တဲ့ဒေါသကြောင့်အပေကိုကြတာနဲ့တပြိုင်နက်နံပါတ်1နဲ့အပေဘုံကိုပတိတပံပြန်ပြီးတော့ဆက်ဆက်လိုက်တဲ့အတွက် အပေပရိဒန်တွေရောမဖြစ်နိုင်ဘူးလားအဲ့ဒီလိုဖြစ်တဲ့အခါမှာသူတို့ရဲ့အာဟုတုကံရဲ့အကျိုးဘေးကလာမှာဆိုတော့အာဟုတလဝိဘက်စိတ်ခုနှစ်ပါးတည်းကပတိဒန်တွေဘဝင်စုတိဖြစ်ဖို့ကဘယ်စိတ်ကပဲဖြစ်ခွင့်ရှိလဲဆိုရင်ဒါကြောင့်ပကိမိုင်းလေးနည်းနည်းပြန်မေးရင်းနဲ့နှွေးတော်မယ်ဟုတ်ပြီနော်ကိစ္စပြောကြဆိုစကုဝိညာဉ်ဆိုတာ အာဂုတလဝိဘေစကုဝိညာဉ်ပဲဖြစ်ဖြစ်အာဟေဂုတလဝိဘေစကုဝိညာဉ်ပဲဖြစ်ဖြစ်စကုဝိညာဉ်စိတ်ဆိုတာစိတ်ဆိုရင်စိတ်တို့ရဲ့ဆောင်ရွက်သောကိစ္စ14ပါးရှိမယ်လीဟုတ်တယ်လားအဲ့ဒီထဲကစကုဝိညာဉ်စိတ်ဒီဘာကိစ္စညင်နဲ့အလုပ်ပဲလုပ်မှာဆိုတော့ရူပါယုံညင်ရပဲသွားမယ်ပရိဒန်တွေမဆိုင်ဘူးတောတာဝိညာဉ်တဝေနာကိစ္စကြားခြင်းကိစ္စဘာကိုကြားရမလဲ တဒါယုံကိုသူကြားမယ်ဆိုတော့အကုသိုလ်အကျိုးဖြစ်တော့အနိဋ္ဌတဒါယုံကိုကြားရင်သူကိစ္စပြီးပြီပရိဒန်တွေနဲ့မဆိုင်ဘူးဂါနဝိညာဉ်ဂါယနအနံ့မဲ့ရမှာမကောင်းတဲ့အနံ့တွေမစင်ပင်ပုတ်နံ့တို့စသည်ဖြင့်ပုတ်စောတို့စသည်ဖြင့်ဓာရီဟုပဲနံရမယ်အလုပ်ပဲရှိမယ်ဇိမ်ဝဝိညာဉ်ပါယနာကိစ္စအရသာတိချင်းကိစ္စကာယဝိညာဉ်ဖုဒနာအတွေ့အထိတွေ့ထိယုံမဲတံပရိဆိုင် တံပရိဆိုင်ကိစ္စသူတို့ဒီပရိဒန်တွေဘဝင်စုတိကိစ္စလုံးဝမတက်ဘူးဟုတ်ရဲ့လားမတက်ဘူးဆိုတော့အင်ငယ်ပြီးတဲ့စာတွေကိုနည်းနည်းပြန်ပြီးတော့ဆွဲယူပြရစီတော့ဆွဲယူလိုက်တဲ့အခါမှာစကုဝိညာဉ်ဆိုတာရူပါယုံနဲ့စကုဒွါရတိုက်ပြီးမှဖြစ်တာမဟုတ်လားဒါဆိုရင်အာယုံနဲ့ဒွါရတိုက်ပြီးဖြစ်တာစိတ်ရဲ့ဖြစ်ကြောင်းကနှစ်ခုပဲရှိမယ်အာယုံနဲ့ဒွါရတိုက်ပြီးဖြစ်ချင်းဖြစ် မဖြစ်ကန့်ကြောင်ဖြစ်သောသူဒီဘာကြောင်ဖြစ်တဲ့စိတ်ဒါဒွါရတင်ကဟာနဲ့လှမ်းပြောလိုက်တာဟုတ်ရဲ့လားတောတဝိညာဉ်စိတ်ဒီအာယုံနဲ့ဒွါရတိုက်တာဘာနဲ့ဘာနဲ့တိုက်တာတဒါယုံနဲ့တောတဒွါရလာတိုက်မှာကာနဝိညာဉ်ကာနာယုံနဲ့ကာနဒွါရတိုက်ဇိမ်ဝဝိညာဉ်ရတာယုံနဲ့ဇိမ်ဝဒွါကာယဝိညာဉ် ဖုထက်ပါယုံနဲ့ကာယဒါဆိုရင်ဒီစိတ်၅မျိုးဒီအာယုံနဲ့ဒွါရတိုက်တာသိကြပြီမဟုတ်ဘူးလားစက်ကြည့်မယ်တံပရိဆိုင်ပင်စဒွါရမှာထင်လာတဲ့အာယုံကိုလက်ခံပါတယ်ဆိုတဲ့ကပင်စဒွါရ၌သောဂါဇိကဒွါရတွေ၌ထင်လာသောအာယုံဆိုတဲ့ကရူပတတ္တကဏ္ဍရတ္တဖုထက်ပါပင်စာယုံကိုလက်ခံပါတယ်ဆိုတဲ့ကသူကလည်း အာယုံနဲ့ဓွာရတိုက်ပြီးဖြစ်တာမဟုတ်ဘူးလားပင်တံပရိဆိုင်လက်ခံလိုက်တဲ့အာယုံကိုစုံစမ်းရင်တန်တေအဲ့ဒီစုံစမ်းနဲ့တန်တေရဏကိစ္စတက်ရင်တော့သူသည်အာယုံနဲ့ဓွာရတိုက်မှာဖြစ်မှာပေါ့တရားယုံဆိုတာဇောယူပြီးတဲ့အာယုံကိုထက်မှန်ခံစားတယ်ဆိုတဲ့ကတရားယုံကိစ္စတက်ရင်လေအာယုံနဲ့ဓွာရတိုက်တာမဟုတ်ဘူးလားလို့ဒါဆိုရင်ပဋိသန္ဓေဘဝင်စုတိကိစ္စတက်တာကတော့ ကံကြောင့်ဆိုမြင်ရမယ်ရှင်းအောင်ရှင်းလားအခုတင်နေတာကဓွာရတွေအကြောင်းမသိနေဘူးအခုကျမတို့ကကံနေပေါ်မူတည်ပြီးတော့အာဟုတုကံနေပေါ်မူတည်ပြီးတော့အပယ်လေးပုံရောက်ကြရတယ်အပယ်လေးပုံဌာနဖြစ်လာရတယ်ကုသိုလ်ကံနေပေါ်မူတည်ပြီးတော့သူဂတိဆိုပြီးတော့သုံးမျိုးကွဲသွားရတယ်အဲ့ဒီလိုကွဲသွားတဲ့အခါဒီကုသိုလ်အာဟုတုကံနေပေါ်မူတည်ပြီးတော့ပဲအဲ့ဒီကံတွေကရရှိရာဘုံဌာနတွေမှာဘဝအနေနဲ့ ဆက်ဆက်ပုံတင်နေတော့အခုတင်နေတဲ့ပဋိသန္ဓေစတုတ္ထကဒီအာယုံနဲ့ဓွာရတိုက်တာကိုပြောရမှာလားကံကြောင့်ဖြစ်တာကိုပြောမှာလားအဲကံကြောင့်ဖြစ်တာဆိုရင်အပယ်လေးပုံရောက်တာအာဟုတုကံကြောင့်ဆိုရင်အပယ်လေးပုံသားတို့ရဲ့ပဋိသန္ဓေရလဲအာဟုတုအကျိုးအာဟုတုအကျိုးခုနှစ်ပါးတည်းကပဋိသန္ဓေဘဝင်စုတိကိစ္စတက်နိုင်တာဆိုလို့တပါးပဲအဲတယုတ်ကိုထောက်ပြစိတ်ပိုင်းလဲပါသွားပြီ ပကိန်းလဲပါသွားပြီသဘောပေါက်သလားစာကြည့်တယ်ဆိုတာအဲ့လိုကြည့်ရတယ်ဒီနာကြီးပဲလှေနံဓာတ်တွေကဓမ္မမိတ်ဆွေတို့၃ခေါက်လောက်ဆိုလိုက်ရင်ကိုအဲ့လိုရနေပြီ
อเปลีบงนารุติอากุตลาวิเบอุบิกาตันติเรนาเสดบาพิเปริตันติเนชาอิอเปลีปฏิตันติเป็นบาเดบาทะเลาะเวสัสสะปิรอเปียวซวยไส้ป้ายเนมะเปียวแทบุตะไกลแลมะเปียวแทบุหอดละวิธีแลมะเปียวแทบุอะคุลุเมียวจี้ลุสิปอลามะบอละถ้าซวยอเปลีบงฐานะยอดตาอากุตุกันจ้องซวยอเปลีบงบวาวยอกชิยาบงฐานะอตีติยะ นี่พี่รออเปจะได้ตัตวะฤทธิ์ด้วยตะพันเสร็จๆได้ปฏิตันฤทธิ์อากุโตยะอโจผิดเถคนะป้าเรกะปฏิตันฤทธิ์บวินสุริกิสสะตัดไหนในใส่สุโลนอกซ้องใส่เพิ่นไม่ใช่บุล่ะตูรุติบาเกสสะตัดตาโอเปียวมาเลยปฏิตันฤทธิ์กิสสะตัดตาโอเวเปียวนี่เถดีเฉยมาบวินสุริกิสสะตัดตาไม่เปียวบุ ตันดีเรน่าดาดายุงจองไม่เปียวโรงงานตะลุ่ไปลุ่มาถ้าจองขาวสิงอ่ะปฏิตันดีโหลแตกทาได้ด้วยปฏิตันดีโหลเปียวให้บาเกสสะส่องยั่วตาปฏิตันดีโหลเปียวอ่ะตะเกเลโหลบวินโหลเมยแลถ้าบวินเกสสะส่องยั่วพี่รอดีใส่ไปဖြစ်มั้ยสุดีโหลเมยแลดีใส่ดีสุดีเกสสะส่องยั่วโหลป่าตั้วมั้ยตะบอยอป่าวดล่ะดาวตะคู่ถ้ากะปฏิตันดีบวินสุดีเย กิสสะตัดเดอะเฉยมาตู้เยอะชื่อมาปายะเมนำเมกะอเปบายะจม้ารู้ตั้วพี่รอมะลาวนาเลล่ะดาใบแม้ตันติรณะตัมปริสัยลักษณะในอายุโกสงสั้นหินดอกเอ้อล่ะอเปลีบงนาด้วยแลဖြစ်နိုင်တယ်จม้ารู้ลูฤတွေ့ก่ออเนฐายุงนี่โหลักษณะนี่สงสั้นหินจม้ารู้ลูฤမှာလဲอากุโตเยอโจตัมปริตันติรณะล่ะมาเว อะไรจ้ะรูเนี่ยอ๋อไม่ใส่ล่ะอเปลีบงตาเนี่ยอ๋อเน็ตนี่เนี่ยอ๋อใส่เลยแม้ตบอบ่าวพี่ล่ะรูปสังฆาบงอ่ะเปมาเนี่ยแหละใส่มาเว้ยตระยงงาတော့กามโซกามตัตตวะกามอายุ3เจ็ด น้าก็เลยล่ะเนเน่เลยตื่นปูพี่ดาธรรมะเมษွေเมียอะด้วยเนเน่หญิ่นพี่တော့ပြောတာလေးခွင့်ပြုပါဟုတ်ပြီเนาะခွင့်ဆက်စိတ်ပိုင်းပြီးတော့စေတသိက်စေတသိက်ပြီးတော့ပကိတ်ပကိန်းပြီးတော့ဝီထိခွင့်ဆက်တင်လာတဲ့သူဆိုအဲ့ဒီလိုမြင်ရလိမ့်မယ်အခုမှစိတ်ပိုင်းစတဲ့တယ်ဘုံပိုင်းစတဲ့တယ်ဓမ္မမေษွေเมียအတွက်တော့ဘာပြောနေတယ်လဲတော့မသိမှာမဟုတ်ဘူးเนเน่လေးမြင့်ကောင်းမြင့်မယ် ตีขันပြီးတော့နားထောင်ပါအားလုံးတွင်ဟလာတင်းကျိုကိုပိုင်းလုံးပြီးသွားပြီဆိုရင်ကျမတို့ဘာပြောတယ်ဆိုတာပြန်နားထောင်ရင်တွင်ဆက်ဖြစ်လိမ့်မယ်ဒါလေးကလည်းထည့်ပြီးတော့သင်ခွင့်တော့ပြုပေးပါဟုတ်ပြီเนาะလိုက်နိုင်လားသိမြင်နေလားမမြင်ပါဘူးအဲ့ဒီလိုမြင်ရတယ်ဒါဆိုရင်အပေပတိတန်ဒီလို့သုံးလိုက်တာ ਨੇ တပြိုင် ਨੇ ဓမ္မမိတ်ဆွေများကအာကုတလဝိဘက်ထဲကအာကုတလဝိလို့ရေးမထားဘူးလားအာကုတလဝိ
kama tukri la. Kama tukri sa lubong ne nabi chao te. Eri ethe ga ma re lu so da. Jamaru lu re de ma. Lu jo lu ghan ni le shi nai ne. Lu gao ni le shi nai ne. Nabi chao te te ga ro. Satu maha re. Nabong yi ma ro. Na jo na ga ma shi u. Dabe me satu maha re. Na anwe re ma ba ni re. Poma zoro yoga zoro.We need Baturo, Mini Yare, Pomadita, Nasure, We need Badiga, Aturari Maro, Jokanira, Shinai Batere, Hobino, Tasuin, Tamaro, Tensa, Luri, Etre, Lu Bone, Satu Mahare Bo, Ma, Lujo, Lugan, Najo, Nakano, Jambioaron, Lumua, Naboa, Yaudesa, Kudo Jauna, Agudo Jauna, Kudo Jaunti, Etre.Turu ye, pedi tadi dile, kudo ye, acuwe lama babe. Tapi me, di kudo ye acuga, makai mere, kudo ye acupi de adre. Tu ye si ma, ahe kuda wibelu payarom. Ahe kuda la wibel sega benabasi le, si basi le. Ani si basu de adre, si bama jemarua julai de akama di jali de ma.ဒီကြားလေးထဲမှာတော်တီးစွာတစ်ခုပါလိမ့်ဟုတ်ရဲ့လားတော်တီးစွာမပါဘူးလားဒါဆိုရင်အာဟေကုသလဝိဘဲစိတ်၈ပါးကိုရေတက်ပါဆိုရင်
Ahe gudala vibe ubika dahago sakuvinye seidaba. Ahe gudala vibe ubika dahago dota vinye gana vinye sewa vinye sobi dane kaya vinye jayin tuka dahago kaya vinye. Hola? No? Ayo. Ahe gudala vibe tema tambare sain shime bien todi shime udi shime.ဒါဆိုရင်ပကိမိုင်းနဲ့တွားမယ်ပကိနေနဲ့တွားတဲ့အခါကျရင်ကိစ္စတွေပြန်စဉ်းစားမယ်တယုတ်ပြန်စဉ်းစားဆက်တာနော်စဉ်းစားတဲ့အခါမှာသကုဝိညာဉ်ဆိုရင်ဒသနာကိစ္စတောတာဝိညာဉ်တဝေနာကိစ္စကြာချင်းကိစ္စဃာနာဝိညာဉ်ဇေဝဝိညာဉ်ဒုက္ခသဟာကုမဟုတ်တော့ဘူးဒုက္ခသဟာကုကာယဝိညာဉ်ဆိုရင်ဖုတနာကိစ္စဒါဆိုရင်တွေးကြည့်တာပေါ့ဒီထိပြီးသွားပြီပြီးသွားရင်တံပရိဆိုင်ကိစ္စပဲသောတံသောမနတတန္တိရဏနှစ်ကိစ္စပဲရှိတယ်သောမနတတန္တိရဏဆိုနှစ်ကိစ္စဘာကိစ္စလဲဆိုတိယုတ်တန္တိရဏကိစ္စတရားဒါဆိုရင်သူကတန္တိရဏကိစ္စနဲ့တရားယုံကိစ္စပဲရှိပေမဲ့ဥပိ္ခာတန္တိရဏဆိုရင်၅ကိစ္စပဲမဟုတ်လားဘာကိစ္စတွေလဲလို့ပြောတော့ပဋိတန္တိကိစ္စလဲပါမယ်ဘဝင်ကိစ္စလဲပါမယ်သုတိကိစ္စလဲပါမယ်ဒါအပြင်တန္တိရဏကိစ္စနဲ့တရားယုံကိစ္စဒါဆိုရင်အဲ့ဒီမှာပါခဲ့တဲ့အာဟိကုသလဝိဘက်ထဲကနောက်ဆုံးစိတ်ဖြစ်တဲ့ဥပိ္ခာတန္တိရဏသည်ငါးကိစ္စထဲမှာပဋိတန်တွေဘဝင်သုတိဆိုတာပါမသွားဘူးလားပါသွားတာဘသူတို့ရဲ့လဲလို့ပြောရင်ဖုံးကန်နေပါသောဖုံးကန်နေပါသောလို့စကားလုံးနဲ့သုံးထားတယ်ဖုံးကံဆိုတဲ့စကားလုံးပါတယ်ဘုံဆိုတဲ့စကားလုံးလေးကျမတို့ရေးတယ်ဘုံဆိုတဲ့စကားလုံးဒီကျမတို့သင်ခဲ့ဘူးတယ်ဟိုတုန်းကရက်တို့သင်တန်းနေမှာလဲသင်ခဲ့ဘူးတယ်ဘုံဆိုတဲ့စကားလုံးဒီပုံးဆိုတဲ့စကားလုံးကနေလာတာဟုတ်ရဲ့လားဒါကြောင့်ကျမတို့ကစာအနေနဲ့ရေးရင်တော့ဘုံကံနေပါတယ်လို့ရေးလိုက်အဲ့ဒီလိုလေးလိုက်ရင်ကျမတို့ကဘယ်လိုသဘောပေါက်ရမလဲဆိုတော့ဒီမှာဘုံဆိုတဲ့စကားလုံးဒီပုံးဆိုတဲ့စကားလုံးကလာတယ်ပုံးဆိုတဲ့စကားလုံးဒီပုံညဆိုတဲ့စကားလုံးကလာတာမဟုတ်လားဒါကြောင့်ပုံညကနေပြီးတော့ဒီမှာပုံညဆိုတာညာကြီးညာကြီးဆိုတာညာလေးနှလုံးစင်းတဲ့အတွက်ဒီမှာတင်လိုက်ရင်ပုံညဒါကြောင့်ပုံညကနေပုံပုံကနေဘုံဒါဆိုရင်ပုံညဆိုတာဘာလဲဆိုတော့ကောင်းမှုပဲဆိုတော့ကိုယ်တို့မဟုတ်ဘူးလားဒါဆိုရင်ဘုံကံနဲပါတယ်လို့ပြောရင်ဘာနဲတာလဲကုသိုလ်ကံနဲတယ်ဆိုတဲ့စကားလုံးဘုံကြီးတယ်ဆိုရင်ကုသိုလ်ကြီးတဲ့သူကိုဘုံကြီးတယ်လို့မသုံးလားဘုံကြီးပါစေတက်ရှည်ပါစေဆိုဘုံအကြီးကြီးရခိုင်းတာမဟုတ်ဘူးဘုံကြီးပါစေတက်ရှည်ပါစေဆိုတာဘာလို့ပြောတာလဲကုသိုလ်ကံကြီးပါစေကုသိုလ်ကံကြောင့်လည်းအသက်ရှည်ပါစေဒီလိုဆိုလိုတာဒါကြောင့်ဘုံကံနဲပါတယ်ဆိုရက်ကုသိုလ်ကံနေပါတဲ့ဘသူတွေလဲလို့ပြောလိုက်တော့လူချိုးလူကန်နတ်ချိုးနတ်ကန်တို့ရဲ့ပဋိသင်္ဍေအကြောင်းပြောရမလားမပြောရဘူးသူတို့ရဲ့ပဋိသင်္ဍေသည်ကုသိုလ်နေပါတယ်ဆိုတော့သူ့ရဲ့ကုသိုလ်ကဘလို့ကုသိုလ်လဲဆိုရင်မခိုင်မြဲဘူးဒါကြောင့်မခိုင်မြဲတဲ့ကုသိုလ်ရဲ့အကျိုးစိတ်ကအာဟိကုတလဝိဘက်စိတ်တင်ပြီးသားသူတွေအနေနဲ့ပဲပြောပြရစီတော့ဟုတ်ရဲ့လားကုသိုလ်တွေမှာခိုင်မြဲတဲ့ကုသိုလ်တွေရောမရှိဘူးလားမဟာကုသိုလ်ဆိုရင်မဟာကုသိုလ်ညာတန်လေးဆိုရင်အလောဘအဒေါသအမောဟဟိတ်သုံးပါးနဲ့ရှင်တော့တိဟိတ်မဟာကုသိုလ်ညာဝိတ်လို့ပြောတော့အမောဟပြုတ်သွားတဲ့အတွက်အလောအဒေါဒါဆိုရင်မဟာကုသိုလ်၈ပါးရှိတဲ့အထဲမှာညာတန်လေးကတိဟိတ်ညာဝိတ်လေးကဒွိဟိတ်ဒါကဟေးဆိုတဲ့ခိုင်မြဲခြင်းရှိမရှိဒါပေမဲ့အဲ့ဒီကုသိုလ်တွေလုပ်တဲ့အချိန်မှာသင်မှုပြီးသားတွေနဲ့မသိမဟုတ်သေးဘူးเนาะကုသိုလ်လုပ်တဲ့အချိန်မှာဉာဏ်ကလည်းမရှင်ဘူးစိတ်အစဉ်ကလည်းကုသိုလ်တက်တက်မဟုတ်တော့ပဲအကုသိုလ်တွေပါလာမယ်မလုပ်ခင်ကလည်းအကုသိုလ်လုပ်နေစဉ်မှာလည်းဉာဏ်မရှင်လုပ်ပြီးတော့လည်းအကုသိုလ်ဖြစ်ခဲ့ရင်တော့အဲ့ဒီကုသိုလ်သည်လုပ်စဉ်ကဉာဏ်မရှင်တာဒီမကဘူးမလုပ်ခင်နဲ့လုပ်ပြီးမှလည်းအကုသိုလ်တွေခြံရင်အဲ့ဒီကုသိုလ်သည်မခိုင်မြဲတဲ့အကျိုးပဲပေးတော့တယ်ဆိုရင်ဘာအကျိုးပေးလဲအာဟေကုသလဝိပဲအဲ့ဒီထဲက
Padi dandi nijame soye, padi dandi kesa takwin yaraga, ta safe shirore, ba safe le. Upika ahe gudala vibe, upika tandi rena sego vejmaru piola yare. Era padudo ye lelo bioye, bongan nepa de. Lujo Lugan, Nacho Nakan Lubioro, Lujo Lugan of Yadanam, Shibu Lubongabe, Nacho Nakan Lubioi, Nabi Chautatega Mahopu, said Nabi Chautake, our song she did, Sadu Mahari Bongilem Hobu, Nimo down the Wema, she needed, Sumari Bomahobu, and eat the Wagani Biro, Lubonin, Sasa needed, Nines Sasa needed. Hello, ni bu bong tanari, mie nasi sani de, mie jiri ma soya de, bom zona jiri. Ari mie ma bau ni de, tapi ni de ma ni ni ari, yoga zona jiri. Mie go kaya ni de, bom tida nalu kalu ya de, nanti nampuali de. Soye, turu ye beri tadi, seidi kudo ye acuwe. Tapi me, ahe kudala wibe, ubi khatan di renasi ni ni ari. Rasu cuma lu luri deka. Lujo Lugan, so that's a lonely pala. Daga, say, I'm here, things are lure, lue are Lujo Lugan, don't like. Things are lure, lue are Najo Nagan, don't like. Lujo Lugan, Najo Nagando, di ah, hey, goodala, we be ubica, dandy renace, devane, nevare, so you must, so lay out. So raga lue gu zi ang su lai da. Ero jamaru a dao tin lai de. Siya ri a le ay so yo da ime tin bi ro. A de ve gu mashi mi re du niya cha yin. Jamaru a bhaphi do me so. Lan toa ni yin ne. Che jo re lu diyao dwe bi. Nye si gan ni re lu diyao dwe bi. Na gan ni re lu diyao dwe bi. Ti bi tu ye badi tan di sa ga do. Ahe, kudala, huibe, ubega, tandi rena, say pelu, tuapiolu, meyav. Erima, don't hare, ne, lujo, luganza, pale piwan. Hobino, lujo, luganzura, tilo, bawama, yala, biroma, a jong jong jong, chejo duame, lejo duame, a jong jong jong, yesi, ganduame, na ganduara, soluniram, hoba, ure, bawa, asama. Ludaro sura, a mere bite hema, a mere ba in dema, padi dandi, nijarisa, bawa sasa, padisa, depend, dandisa, sasadisa. Tomorrow ye bawa sadi, a mere ba imala, a bimala. Ba ima, sasabiro, nijari, a kamare, nyesi, a jeez, chide, a chindi, sasa jema, machide, but a mazo sasa jema, galala yeji, yogale, don babe, chiome. Hope you know that you'll bind that and then. Kalala yeji yogalesa dikaya yilu pila me koji yogale yaujali la mimali la lu kwebiaro me kanchang pide bawa yogale seidu ye miyame nalo aji sore hala pakeima tingere hadia wutu ye di yogale tongu di ajin zon sapia arilu pibi kalala yeji yogale kone ye arigane amyo kone ye asayke kone ye ne sadi bie dualai deka Set up a yaw lari, a change drama, miesi, a tea swapolai. Obino, ero, galala yeji kuni, a mukuni agani, now soja, cana goma, bullying abu kilam, ero, kemangabia, bungabuza, gongsure, bully, gong yellow kilam, a bully de boo. Lena pay yellow kilam, a bully nabu. Sit on the pay yellow kilam, a bully nabu. Tajan tomorrow ye cana goma, kemangabia, she, how yella. Tajan go long yima, te be yima. A guy can see the loo. Tomorrow, yeah, go long. Tomorrow, Pioja, go long, go pop. La la, he does, eh? Kita, she la, yezing, a di la, duida, mahobu, go long, go pop, go long, so lay gawi. La tomorrow, teaching our routine as a clearly, nalle, a looting at. Go long, so I dow so lure. By Ilerum, the hala, go long, go pop, a long yan, a twalala, gawi, go on, pop twalala, mola, la go pop. Be it? Len a pet. Ara, go bop. How did la? Chit on a pet. How did la? That's out. Go long, eh? Go bop. Go long, go outside. Di the la luga. Di bar, eh? Say, I'm up. Do let go long, eh? Go bop. Nay, I'll go pure body. Mobu no. Go long, so I di la. Go long, so I di a lay. Go boga. In a coo. How did la? Ero.
Kanagoma, go baldi, a caddy, twelara, and a medulla, that's a Kemangabia. Kemangabia, so the bullying abu. A la Saza also, that you by then, they mava. Bule, gilulivo. A la, but one little sweat at Dore, a bullying abu. Count them the dao, chilemdi, Ariane, bro, count bibi dada, lebi dada, chicka bibi dada, set twedwa, chillayara, a me by tema, sebashi navy. เซบัสโซรอเจบามาเบเนเยคนเนเยสโรเจบาคนเนเซลานาลาจอจอขึ้นลาบีหอบีเนาะนาลาจอจอขึ้นบีโซขาวเนียแลเนียฉิร่องเนียปีตลาบีไอ้นี่รอมาสะตะบะเหมี่ยวยောက်เดอะเฉยมาขาวเนียลีมาเมสิอจีลีซาซะผิดเมสิอจีหอบีเนาะปีนาปงตะรันลีแลชื่อเนบีนาอจีลีแลผิดบีเมสิอจีซาเมญลงนา ญิ้นลงเด้มามาญิ้นลุยะเดเนียเลปองปองซวยไล่เมล่ะเมเนาะญิ้นลงเด้มามาหละญิ้นลุยะเดเนียเลหุบเหล่ะนาเด้มามาจ้าลุยะเมอจีหยกกะเล้ผิดตานาเนอจีเนไม่ดูเนาะเต็มพี่มาล่ะวุฒุติงหะมานักค้องเนอกานะอนันอจีเนไม่ดูล่ะเอนักค้องเนียมาเลอจีหยกกะเล้ป่านี่ผิดล่ะหอบพี่เนาะบะซะ บะซะเนียมาแลชาจิยုတ်เล่ผิดลาบิอะนี่โลผิดติเนอะเฉยมาตะชู่ตัตตวะรีกะเมษิอจีผิดยะเมอะเฉยมาไม่ผิดดอกเด้เมษิอจีผิดยะเมอะเฉยมาไม่ผิดเดปกโกโดทีอากุโตกั่นจ้องผิดเดอะด้วยอดิตันดิอะเฉยเนกะเมษิอจีผิดยะเมอะเฉยมาผิดมะลาเดอะด้วยตูอะบาผิดเลยสอยมวยลาเลไม่เห็นไหนเนาะเอ้าอะแยแท้อ่ะเปียว วันดวงกันลูกอะไรวันดวงกันลูกอะไรเนี่ยเปียวอะไรสักอันเนี่ยเปียวเลยดีอภิธรรมล็อกมาจ้ะรอตรีกันลูกเปียวเลยตรีกันสว่าตันดีเฉยเนี่ยกันล่ะเมื่อสิโชดเลยอะไรลูกพี่แต่โชดจ้ะรอเมื่อสิไม่โชนาอจีเลยพี่อะไรเฉยมาไม่พี่เป็นเนี่ยตัวโชดอะไรด้วยจ้ะมวยอะไรอะนาไม่จ้ะรอถ้าจ้ะมวยอะไรก็ไม่มีมู ไม่จ้าหรอกแต่ช่วงจ้าหรอกมวยลาเรียฮัลโหลสก้าไม่เปียวหรอกส้นอะไรแต่จ้าส้นอะน้าไม่จ้าเจ้านี่กูสิลาไม่สิล่ะเนี่ยไม่มีเจ้านี่หรอไอ้ล่ะดิจีลาปีรอมาเห็นน้องอ่ะมีลาดิมีแค่เด้อไอ้เจ้าเจ้าเจ้าฮัลโหลไอ้เต้จีรอมาดาหมดเลยอยู่เลยตลอดยาวมาเต้เป็นบ่าวเปียวจ้าลุ ล่ะดาหมดเลยติดใกล้เนี่ยโทมิลุตะคู่ๆจ้ะเมสิก้านน่ะမျိုးเนี่ยไม่ใส่หมูเด้เนาะだจ้ะลูโจลูกั้นสรากาก้านနေราดิเมสิแลป่าနိုင်เนนาแลป่าနိုင်เนสกาไม่ပြောနိုင်ราดิแลป่าနိုင်เนตะชู่จ้ะรอสกาถิနေราดิยอไม่ရှိหูล่ะตะชู่สกาตะคู่ပြောတော့มั้ยဆိုถิๆๆๆပြီးပြောလိုက်ပြောလဲပါစက်ကလဲ တရေတွေကြနေတာမျိုးတွေရောမရှိဘူးလားပြီးလမ်းမလျှောက်နိုင်ဘူးစွန့်နေတာတွေရောမရှိဘူးလားအဲ့ဒီလိုမျိုးကြိုးကန်းတယ်လို့လွယ်အောင်ပြောခြင်းဖြစ်ပါတယ်အဲ့ဒီလိုဝန်တွင်းတွေကမျက်မမြင်နားမကြားနိုင်လောက်အောင်ဟာလားမျက်စိအကြည့်နားအကြည့်ဟာလားနှာခေါင်းအကြည့်ချို့တယ်ဟာလားရှာကြည့်ချို့တယ်ဆိုတော့မရှိဘူးတတ္တဝါတွေကရှာကြည့်ဘယ်တော့မှမချို့ဘူးဆိုတော့အဲ့ဒီလိုချို့တက်လာတဲ့တတ္တဝါများကြတယ်ချို့
go can a beauty, Jamaro Mali, Mati Dabu, Coagoda, Mati Bime, a low San Ali de Cushi. The Gamu Chow, the Ballet, loud total. The Gamu Chow, number one giant, Bally Lube, Lajine, Bally Lube, Muejine, so we are Arilo, Bello, Labido, Bello, Muebozo, Jiao Jia, Pine, Pitchinala, Mima Pine, Pitchinala, Floridu, Mutami, so ye. Banelo, Labido, Muevo, Yau Jalo, Labido, Muevo, Maho. May Mabawa, when you need our Mshula. Nambawa Jaye, Swale, Lubido, Atanli, Gambia, Ze, so in lay, Badanli, Gangan, Tuma, Santa Barry. Yau Jalo, Atan Wawa, Angila, Chocho, Eela, Tatu Santari, Pamanela, any Badare, Sanabo, Mudivido, any Pure, Gamma, Drenade, Sanabo, Mudivido. Lupin, Yaujala, Mima, La Guerome. Napin, Natala, Nadmila, Guerome. Now, so Teresa, Pienama, Attila, Mala,
乖家妹苏瑞啊你干的呀苏拉里叫屁拉妹小家啦没马拉苏瑞把我有的我们修啦七家的你啊嘛怎么说把我杀的个跟了那一起里的个怎么表给你你看那个一夜路屁拉妹过几有了把比小家里啦没马里啦路乖家妹把我有了把比谁的也没呀哈里呀有了把比你有个的东西个跟了那一起有东西有东西的好比呢他们没的跟那个的出的的话面子了都不要给的干的我不提把干的是这个干没都没啥啥啦干不干没都没啥啥啦阿姑都干的不要给不得都说不哇啊啥这个啦这一起来要嘛好多都啊不哇啊啥这个都啊干啦啦也是有这个都啊都娘的个干呀不打他比人把我比人哈的呀批评没都叫了把我不把拉了把我不把我呢嘎呀呢哈的呀呗是的这批评这个了啦也得困难也没有困难也干的那时候看那个一边走来的前提都嘛要家啦没马拉了最难讲把我又不把了那要家了没嘛了定难讲把我又说了怎么说啊把我都做计较了是要家没嘛了定难讲那没路标路呀的应该我都记下来好比呢这个咯要家了没嘛了说的哎地把我蹦把我又说了要家没嘛也这锅楼嘛是的好比呢这妈妈说的哎地把我又是嘛不哎地把我又的这妈妈说路嘛路呗好啦应该的妈妈是你啦不好这妈也累嘛累是不是有啦累够先进他要家累啦没嘛累啦没丢啦啊但我拿唱音歌要家的啦没嘛的啦乖啦没乖不风的表演哩顾表啦要家的啦没嘛的啦我没丢啦对的蓝笑啦音歌要家的要笑的啦没嘛的要笑啦的啦阿里巴瓦有个收入啊有白家的这表面阿里巴瓦有的嘞没巴拉的独立阿扎古要家啦没嘛啦路地南江巴瓦有那裤子路没巴拉的那崩路都没那崩喏那崩哩阿里妈妈要家应该有没嘛应该有没巴肉那没嘞没巴肉后边喏没巴肉没啦的个阿里格里嘛要家应该嘞没追呀不没嘛应该这么说没啥格里嘛肉都也没呀的把你们进来丢哩都是都家人这么说啊巴地啊来说没有的这个那美国也多多记啊啦没记记着应该里边多多没有的这个喏记不着嘿要家里找没个里找没得找是不是谁问你啊啦谁骂你啊嘞啊啦里记记不着啦啦没表啦表家的这么说嘞讲理的亏理的家人来哩没啦人嘞这么说嘞巴地啊嘞没有的这个哎你应该里边多多记不着嘿讲理里找讲骂里找没表啦哎哎你那包你家咯哎你那没应该嘞妈巴咯哎啦那包都罗也不地当地嘞阿黑古德拉威贝乌贝卡当地人那里哎咯阿古德阿拉都罗地刚没都没啥啥啦干你瞧要家不话嘞没要走没嘛不话嘞没要这出家咯要家不话要的要拉比没要拉比比喏要拉比罗嘛阿古说的有家咯古里亚家咯几亚嘞好的啦米米亚的米的米的那嘛你亚的公公都地的啦公公你地啦公公你家的要家新世纪的七八爷的公公老了亚的一对好的啦对吧把老亚的妹妹所以的老亚的一对妹妈的那嘛你亚的一对要家没有的这个要家应该的一个陪不来亚的陪来到也是个那表的这里三年嘛的提的一个好啦第六秒第一个工人们没为了他们说听过的路懂的路费听过来了他们说这公公的有几笔了应该没把这一句阿黑古德拉威贝乌地路表路没有不都是家了要加一点他们都是的嘞路高呢嘛我把给了没把给他们没都是家了一路听过来了是的他不报案哪里呢他讲这公公路家了注意黑包裹里来偏奶奶低黑路里来偏奶奶好公公你记不着不阿比着爱顾得了微白路露露没压着我们表你了这出家了小家
ยาวจ้าบีเม่ตัวรู้จ้าเราไม่มาใส่เป้าตัวเราไม่ใช่หรอเอ๊ะอะไรจ้าเราคุกเข่าสักการ์เนี่ยเปล่าเอ๊ะชาวบ่เข้าใจละมันมีเรื่องบ่เข้าใจละมันมีเรื่องจีบีเราอาเหตุกุดละวิบะอุดีโลเลยตัวมันลงมีเสน่ห์ท้าวเปล่าเนี่ยละแต่ช่วยจ้าเราไม่มาบ่ว่ายันนี่เป็นเม่ ยาวจ้าใส่เป้าหนีละกูเกิดสักการ์เนี่ยเปล่าหรอยาวเกี่ยวชาวบ่อะไรอยู่เลยตัวเปล่าหรอไม่ยาวถ้าจะเนปองส่วนเนาะตีจ้าบีอาเหตุกุดละวิบะอุเบกขาตันดีเรน่าใช่ไหมเนาะแต่ช่วยจ้าเราปันดูหรือตรงเนี่ยปันดูมายาวจ้าปันดูไม่มาปันดูสิเลยตัวรู้จ้าเราเลยกามิตุไม่ซาซาลาบ่มุดีปีโจเบตัวรู้ดีเลยกามะโกมุกุ ขันซาจาร์เอค่ะมาแต่มันปกุริลูมาเข้าไปเนี่ยเยี่ยมมามาเนี่ยเนี่ยเนี่ยพี่มาตัวรู้กามาสิกาเนี่ยเนี่ยเอ็ดเอร่าจาร์เราปันโดลูตรงเนี่ยตัวรู้ดีเอ็ดดีแต่ดีเลยตีจาร์เออาเหกุตลาวิเบอุติเวนับเอาปันโดที่อะไรก็งงเนี่ยมาใส่มั้งเนาะแต่พอบอกน่ารักคืออุบรอบิ้นเซน่าอุบดอบิ้นเซน่าอุบดอสันนักคู่ตรงเนี่ยบิ้นเซน่าสับบีถ้าสุรบีสุระอิงกาวเวเปล่าละ อิงกาหน้ามีลงสีเลยหน้ามีลงสูนักคู่ด้วยมวยล่ะมั้งเขาบุมวยล่ะร้องอ่ะยาวจ้าลียาวจ้าลีรู้เว้ยทับไปไหมอายุเอี่ยวล่ะเลยข้ามายาวจ้าตียาวกูเนี่ยเนี่ยข้ามาตู้สีเทมาแต่ไม่ได้สีสีตู้ยาวจ้าอิงกากวยบีร์ไม่มาอิงกาโบล่ะเลยเขาบีเนาะอะไรลูกยาวจ้าอิงกาเดลเลยไม่มาอิงกาเดลเลยพี่ด่าเลยอาเหกุดลาวิเบอุดีเวอะไรกามิตุไม่ซาซาล่ะ แต่ช่วยจ้าเราไม่มาอุบรอบีเลยสิเลยไม่มาเว้ยทับไปไหมไม่มาจะยาวกูยิ้มบีรอตัวแต่ไม่ได้ใส่สีตัวไม่มาเองก็กูเฮยอยู่ยาวจ้าเองก็โบราณเนี่ยยาวจ้าเราเงียบบีรอไม่มาใส่พี่ลายเลยตัวยาวจ้าเองก็เดี๋ยวเราไม่มาลูกเว้ยเดี๋ยวพี่เลยเอ็ดเอาเราคุกเข่ากันนับเพชรชงลงบีรอบ่ตัวบ่าวเดล่ะเอ็ดเอาดีดีเพื่อเจน่ากามีตัวไม่ซาซาละอากูตัวกันจังพี่ลายเลยแต่ดีแต่ดีพี่เดรจ้าชงงอยู่ ลูโจลูกันโดดีอาเหกุดลาวิเบอุเบกขาตันดีเรน่าลูกเปียวเจมเชบาร์เอตบอบาวินอ่ะที่กาโจรูบารูเลเวจ่ายเอริลูโจลูกันเนี่ยมาเมียสิกันเนี่ยดูส่วนซิซันดะน้ำเมจ่าเรดูส่วนซิซาบดีดะซาดีดีทารีกงเตียนหรอมะเนาะนับปงตะก้าฮัลล่ะปันตะก้าฮัลล่ะอุบรอบยินเซน่าส์กงเตียนเลยดาวูจะมารูบีดมาเลเวมาเมลูชงเปียวไล่ ลูโจลูกันโดดีอาเหกุดลาวิเบอุเบกขาตันดีเรน่ามาเกวียเอาเนาะจูเรกันเนสุระอะไรบอกว่าสับพี่อาเมะเฉยมามาพี่เขาสูรุเรแต่ช่วยจ้าเราอะไรลูกพี่อาเมะเฉยมาพี่ชาดีเลยทำไมแม่มวยล่ะอะไรเดเฉยมาไปเทมาเวยอกาปูมาตะกุกุจ้าเนี่ยสิจีเลปีตัวเย่เลยอะไรหาใจเลยดาวูซิสันดาเนี่ยสิกันเนตุรุเปียวลู ถ้าจะสังเกตเลยวันนี้การได้ยินเลยตัวพี่รู้ไหมอ่ะแต่ช่วยเจ้าเราเปลี่ยนส่งเลยใครใส่เลยเดชเชยมาเวถ้ารู้กันจริงๆเนี่ยทอมีไรรู้การว่าอย่างไรอะไรตัวพี่รู้สิสันถ้ารู้เปล่ารู้ไม่อยากเปลี่ยนจริงนะก็สักคู่บัตรละพี่อาเมะเชยมาสักคู่บัตรละไม่พี่บูตัวพี่บัตรละพี่อาเมะเชยมาไม่พี่บูบ่าวว่าอยู่พี่อาเมะบ่าวที่ไรอาเมะเชยมา ภาวะอยู่สัตว์อะไรพี่ยังไม่ใช่มาไม่ปลาลายเนาะอะไรกูลูโจลูกันลูกตรงที่ที่เชนว่านั่นโจ้เนี่ยการจำเปียวนั่นเดี๋ยวมาโจ้กันเนี่ยส่วนนั่นเดี๋ยวดีโลเวลาลูกเปียวไปอาเช่นนั่นเดี๋ยวมาอะไรใจเราเนี่ยนี่เรนนั่นเลยไม่ใช่บูเนี่ยมาเมตเตอร์นั่นเลยไม่ใช่บูนั่นน้ำมาจ้าเรนนั่นเลยไม่ใช่นั่นโจ้เนี่ยการส่วนเลยคอลเวอเอาเปียวจริงๆถ้าเราชิมยามา เอาสุดเลยสุดนั่นโจ้เนี่ยการสุดละนั่นเป็นน้ำหวานเลยสุดเลยกูไปบงไปมามาชี้เจ้าชงบุกเลยเรื่อยมาเนี่ยเลยอะไรกูจะมารู้อุบะมาปล่อยเอาเปล่าเลยสุดเอ็งจียาจีเมนี่เลยดูเรื่องชี้เจ้าละชี้เรื่องกามาตัวเราแลมไปเรื่อยมาเนี่ยเลยเอ๊ะตามว่าชี้เรื่องดูเรื่องลาวีโซยสิบเป็นลาวีโซยนั่นเนี่ยบาลว่าเลยพี่เจ้าอยากเปลี่ยนเนี่ยเนี่ยดีเลยจ้ามาชี้ตัวลูกอะไรนั่นดีเลยดีใจไหมบงไปมามาชี้เจ้าชงบุกเลยเรื่อยมาเนี่ย
ကျမတို့အရက်စကားနဲ့ပြောအထင်ကရသစ်ပင်ကြီးတကယ်တော့အထင်ကရမှာအဓိကရအဓိကရသစ်ပင်ကြီးတွေမှာနေတာတွေကြရင်သွားပြီးတော့ခုတ်လို့မရဘူး
空人都也碰杯嘛，撇得一嘴，都罗嘛嘞，干么子的说嘞，酸得地的，洗得一嘴，都罗变味了，俺爹就罗没要了。他讲，门来门上那路便宜的，撇苦话罗没，所以怎么罗当半夜嘞，啊啥变味呀嘞，门路路吧，阿拉到你也变味了，就路路话变没，全部的苦大了，表示路了。从不来了，撇差不来着呗，后来没了。阿弟老苗从不来的，恩主恩家，孤独孤家嘛，年年样的，那边那么来的，是这样。阿弟走路也不得当的的，阿嘿孤的啦，会呗。大哥呗，那边那么路没收着呗呢，下路边靠来啊，路薄，白薄那个来路表演，路薄，十度马哈瑞薄路表演嘞。苏马的宝尼马好铺，安慰大家。卢宝苏马的宝马，卢州卢干，那州那干州的阿黑古德拉威贝乌贝卡丹迪瑞纳西片，不离丹的内勒萨德波宝拉贝，大家西特个不离丹的给萨得的西脑松西，第二个昆内特个。昆尼特个脑受死啥都不报来呀，念阿妹，好比喏，比因怎么路路崩啊？怎么没事路？怎么路路路高呢？我们修啦，路高上啊，高龙高应阿的接受你啦不？得看，那比加罗，那比超太龙皮带拽，立马加罗，怎么路啊？沙耶来看，干嘛都个的昆尼崩马路，怎么路啊？包米来不啦？干嘛都个的昆尼崩说，立马路啊，路呢是住个耶的，立马个。干嘛都可以看得报说，卢邦也那比超特个卢刚那刚的家人多嘞，把那拉来说，马哈古多也阿九皮的阿拽，马哈威贝是十八呢，不离当地那家，他说言阿贝里邦阿罗也不离当地，谁说言对吧？卢多伊不离当地，谁卢表言？卢九卢刚啊，阿黑古的拉威贝个卢刚啊。马哈威贝是说，卢罗也不离当的谁？那州一路表演嘞，古巴呗，没空接下了。卢罗一，那州一路表演，卢州卢干哟，卢干我帮表演古，那州路表演嘞，那州那个呢，那高呢帮演嘞，古也冇啦。他说冲表了没？干嘛？都给你困了半大路一，啊，讲冲表来比，所以喏。他的亚来地铁边问到的，哎，对，本来八百嘞，够吧？干嘛都给你困了包哪路啊？够，啊，百里包哪个？第，包来没？干嘛十里包哪路一不离单的？十吧，他都不包多少的，给你呢？啊，请来十八位，这老人也八没。